တရင်ပဇက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တစမှုလေးမစတဲ့မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တစမှုလေးကိုဆုံးတိကြည့်ရှုနားဆင်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့တံပြူဇယန်းနဲ့အုတ်တွင်းမျိုးနယ်တို့မှာစစ်တပ်စစ်ကြောင်းများကိုတိုက်ခိုက်မှုစစ်သားဆယ်ဦးတင်ဆုံးဆိုတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်မွန်ပြည်နယ်တံပြူဇယန်းမျိုးနယ်ဖရခုံရွာအနီးမှာနေရာယူထားတဲ့ဂျမ်ဘတ်စစ်တပ်ကိုတိုက်ခိုက်ခဲ့ရာစတန်ဟာဦးတည်ဆုံးခဲ့တယ်လို့တောင်ညုံစကြောင်းမှတာဝန်ရှိသူတူကပြောဆိုပါတယ်။ယမန်နေ့ဩဂတ်စ်လ15ရက်နေ့မွန်လွယ်12နာရီ40မိနစ်ချိန်ခန့်တံပြူဇယံမြို့နယ်ရေတကုံရွာတဲ့ဘရက်ကုံရွာအနီးမှာနေရာယူထားတဲ့ဂျမ်ဘတ်စစ်တပ်ကိုတော်လိုင်းဤပူပေါင်းတပ်ဖွဲ့ကခြောက်မြောင်းပစ်ကတ်တိုက်ခိုက်ခဲ့ရာဂျမ်ဘတ်စစ်သား5ဦးတည်ဆုံးပြီး2ဦးတန်ရာရရှိခဲ့ကြောင်းသိရပါတယ်။မနေ့ကလှုပ်ဆောင်ခဲ့တာပါ။ရေတကုံရွာတက်ကစကန်းကြီးတို့နဲ့နေတယ်။ဒီနေ့မနက်ထိလက်နက်ကြီးတွေဇက်တိုက်ထိုးနေတုံးပဲလို့တောင်ညုံစကြောင်းကတာဝန်ရှိသူတူကပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုတောင်ညုံစကြောင်းနဲ့GNL တရင်29မှာရေဘော့များကပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကြံဘက်စကောင်းစီတက်ကလက်နက်ကြီးများနဲ့38လုံးဇက်တိုက်ပစ်ကတ်တိုက်ခိုက်ခဲ့ပေမဲ့ဒေါ်လိုင်းပူပေါင်းတပ်ဖွဲ့ဝင်များထိခိုက်မရှိဘေကင်းစွာဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။အလားတူဘကိုးတိုင်းအုပ်တွင်းမြို့နယ်မြန်နီကွင်ကြီးဝါမှာတပ်ဆွဲထားတဲ့ဂျမ်ဘက်စစ်သားများကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရာစစ်သား5ဦးသေဆုံးခဲ့တယ်လို့တောင်ပိုင်းတိုင်းစစ်ဒေသထံမှသိရပါတယ်။ဩဂတ်စ်လ14ရက်မနက်7:34မိနစ်အချိန်အုပ်တွင်းမြို့နယ်မြန်နီကွင်ကြီးဝါအတွင်းတပ်ဆွဲနေထိုင်တဲ့ဂျမ်ဘက်စစ်သားများကိုတော်လိုင်းဤပူပေါင်းတပ်ဖွဲ့ကဒရုန်းနဲ့ပုံတိ၅လုံးကြက်ကြတိုက်ခိုက်ခဲ့ရာစစ်သား5ဦးသေဆုံးခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုကာကွယ်ဝင်ကြီးဌာနတောင်ပိုင်းတိုင်းစစ်တေတာမနစ်စစ်တေတာကွယ်တောင်ကိုခရိုင်တရဲမှတ်3500နှင့် Delta 1ဒရုန်းတင်းနဲ့အုတ်တွင်းမြို့နယ်ဘကပဒရုန်းဖွဲ့တို့ပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော်လိုင်းဤတပ်ဖွဲ့ဝင်များထိခိုက်မှုရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တွင်ကတော့ထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ရဲ့တမိပတ်တွန်တန်ရှင်နာဝက်ထရာထိုင်းဝန်ကြီးချုပ်အသစ်ပြေရွေးကောက်ခံရတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။ထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ရဲ့တမိပတ်တွန်တန်ရှင်နာဝက်ထရာကိုထိုင်းနိုင်ငံရဲ့31ဦးမြောက်ဝန်ကြီးချုပ်အသစ်ဖြစ်ဒီကနေ့မှာထိုင်းလွှတ်တော်ကရွေးကောက်တင်မြှောက်လိုက်တယ်လို့ထိုင်းသတင်းများအရသိရပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ14ရက်နေ့ကတရားရုံးရရှိတအုပ်ကိုလက်ပေးလက်ရုပ်မှုကျူးလွန်ခဲ့ပွေးတဲ့ပီချစ်ချူပန်ကိုဝန်ကြီးချုပ်ရုံဝန်ကြီးဖြစ်ခန့်အပ်ခဲ့မှုနဲ့ထိုင်းဝန်ကြီးချုပ်စောရတာတာဗီစင်ကိုအခြေခံဥပဒေချိုးဖောက်တယ်လို့ဆိုကအခြေခံဥပဒေခုံရုံးကယာရုကနေဖယ်ရှားခဲ့ကြောင်းအဲဒီနောက်ဒီကနေ့ဩဂတ်စ်လ16ရက်နေ့မှာထိုင်းလွှတ်တော်မှဝန်ကြီးချုပ်အသစ်ရွေးကောက်တင်မြှောက်ပွဲကိုလှုပ်ဆောင်ခဲ့ရာပတ်တန်ရှင်နာဝက်ထရာဟာမဲများစုနိုင်ရရှိပြီးထိုင်းဝန်ကြီးချုပ်အသစ်ဖြစ်လာခြင်းဖြစ်ပါတယ်။အသက်38နှစ်ရှိနေပြီဖြစ်တဲ့ပတ်တန်ရှင်နာဝက်ထရာဟာဖြူထိုင်းပါတီရဲ့ခေါင်းဆောင်တဦးလည်းဖြစ်ပြီးတော့ထိုင်းဝန်ကြီးချုပ်သက်စင်ရှင်နာဝက်ရဲ့တမိလည်းဖြစ်ကအိမ်အောင်တဲ့တဦးလည်းဖြစ်ပါတယ်။နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့တိုက်ပွဲများကြားမှာတောင်ပြုံးပွဲကျင်းပတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။မန္တလေးတိုင်းမရယာမြို့နယ်မှာတိုက်ပွဲများဖြစ်ပွားနေတဲ့ကြားကတောင်ပြုံးပွဲကိုဆင်လာတိုင်းကျင်းပနေပါတယ်။တိုက်ပွဲများဖြစ်ပွားနေတဲ့မရယာမြို့နယ်တိုက်ပွဲတွေကြောင့်တောင်မြုံပွဲဟာလူစီကားမှုမရှိတော့လဲပြီးခဲ့တဲ့ဩဂတ်စ်လ12ရက်မှစတင်ကဆင်လာတိုင်းကျင်းပနေတယ်လို့ဒေသခံများကဆိုပါတယ်။ဆိုင်ရာတွေတော့လာကြတယ်။သူနဲ့သူရက်တော့ရောက်လာကြတာပဲလို့ဒေသခံတဦးကဆိုပါတယ်။တောင်မြုံပွဲလာရောက်သူများမှာမြန်မာပြည်အောက်ပိုင်းဒေသမှနဂိုးခွဲသူများဖြစ်ပြီးအဆင်လာတိုင်းလာရောက်ကြခြင်းဖြစ်တယ်လို့ဒေသခံများကပြောပါတယ်။သူတို့ကတော့တားမရဘူးလေ။တီးတဲ့အတိုင်းပဲလို့မရေကဒေသခံတဦးကမှတ်ချက်ပြုပါတယ်။သို့တော့လမ်းပန်းခက်ခဲများကြောင့်ဈေးသက်များလာရောက်ရောင်းချနိုင်ခြင်းမရှိပဲဒေသတွင်းကဈေးသက်တချို့သာရှိကြောင်းယမန်နေများကကဲ့သို့စီကားမှုမရှိကြောင်းတွားရောက်ခဲ့သူများကဆိုပါတယ်။ဇွန်လကုန်ပိုင်းကစတင်ခဲ့တဲ့ဒဇင်းခွန်းစစ်စင်ရေးအပိုင်းနှစ်နဲ့ရှမ်းမတ်စစ်စင်ရေးမှာမန္တလေးတိုင်းမရယာမျိုးနယ်တို့မှလည်းတိုက်ပွဲများပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။မရယာမျိုးနယ်တို့မှရှိတဲ့စကောင်းစီတပ်စခန်း35ခုဟာမန္တလေးပြည်ရဲ့နယ်ပူပေါင်းတပ်များကသိမ်းပိုက်ထားပါတယ်။ဒီကနေ့ထိမရယာမျိုးနယ်တို့ရဲ့မိုးကုတ်မန္တလေးလမ်းပေါ်၌ပင်တိုက်ပွဲများဖြစ်ပွားနေပြီးစကောင်းစီရဲ့လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုတွေကြောင့်ဒေသခံပြည်သူထောင်ထဲချီထွက်ပြေးတိမ်းရှောင်နေရပါတယ်။နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့လာရှုံးမှမရှိတော့တဲ့ရာမခါကိုမိုင်းရဲ့ပြူဟာမှာစကောင်းစီကနေရာပြန်ချဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။လာရှုံးမြို့ခြေဆိုင်ရှမ်းမြောက်တိုင်းစစ်တပ်နာချုပ်ရာမခါကိုမြန်မာနိုသားဒီမိုကရက်တစ်မာမိတ်တပ်မတော် MNDA ကတင်ပိုက်ထိ ंछ ုပ်ပြီးတဲ့နောက်စကောင်းစီကမိုင်းရဲ့မြို့မှာဌာနချုပ်အသစ်လို့ဆိုကထပ်မံဖွင့်လှစ်လိုက်ကြောင်းစုံစမ်းသိရပါတယ်။ရာမခါဌာနချုပ်ကိုမိုင်းရဲ့ပြူဟာထဲမှာဖွင့်လိုက်ခြင်းဖြစ်ပြီးလာရှုံးနဲ့ကြောင်မဲမြို့ကိုပြန်လည်တိုက်ခိုက်ရတဲ့လက်တလောတိုက်ပွဲများပြင်းထန်နေတဲ့ဒီဘောမျိုးခုခံစစ်တပ်အသစ်ခန့်ထားတဲ့ရာမခါတိုင်မိုးဆိုတဲ့ဗိုလ်ချုပ်မြင့်ကျော်ထုံးကအဆိုပါနေရာမှာကိုခဲနေတယ်လို့နေပြီးတော့စီရေးတရင်ရင်မြစ်ကပြောဆိုပါတယ်။စကောင်းစကရာမခမရှိတော့ပေမဲ့လည်းဗိုလ်ချုပ်မြင့်ကျော်ထုံးကိုရာမခတိုင်မှုဖြစ်ဩဂတ်စ်လ17ရက်နေ့မှာခန့်အပ်ခဲ့ခြင်းဖြစ်ပါတယ်။မူလကစကောင်းစတဲ့လက်ချင်းရဲ့ရာရှိချုပ်ယုံမှဒုတိယလက်ချင်းရဲ့ရာရှိချုပ်ဖြစ်ခဲ့ပါတယ်။မိုင်းရဲကလာချိုးတိဘောနဲ့တန်ရန်မျိုးတွေနဲ့ဆက်တယ်။အခုတော့မိုင်းရဲပြူဟာမှာရာမခအတစ်တည်တယ်။ရှမ်းမြောက်မှာစကောင်းစကရာတလောက်ပြန်ယူခြင်းနဲ့စဉ်းစားချက်ရှိတယ်။လက်တွေ့အခြေအနေကမလွယ်ပါဘူးလို့စီရေးတရင်ရင်မြစ်ကပြောဆိုပါတယ်။လက်ရှိရှမ်းပြည်နယ်မြောက်ပိုင်းဒေသတခုလုံးမှာစကောင်းစိတ်တက်ရှိတဲ့မျိုးနယ်လေးမျိုးနယ်သာကြံရှိတော့ပြီးတော့အဲ့ဒီထဲမှာမိုင်းရဲလည်းပါဝင်ဖြစ်ပါတယ်။မိုးဆယ်တီဘောမိုင်းရဲနဲ့တန်ရံမျိုးတို့မှသာစကောင်းစိတ်တက်ကြံရှိပါတယ်။
အစောပိုင်းလေးမျိုးမှလည်းဒီဘောမျိုးမှရှိတဲ့စက်တက်စကမ်းများကို DNLA ဦးဆောင်တဲ့ဘူပေါင်းတပ်များကဒေါ်စစ်စင်တိုက်ခိုက်ကမျိုးကိုထိန်းချုပ်ထားနိုင်ပြီဖြစ်ကစက်တက်တရင်၃ခုပြည့်တဲ့ခါလရ23ခါမရ903ခါမရ904တို့မှသာစက်တက်ကြံပြီးခန်းစင်းနဲ့တိုက်နေခြင်းဖြစ်ပါတယ်မိုးစက်တရား9မိုင်းကိုလည်းညီနောင်မမိတ်၃ဘက်ကတိုက်ခိုက်သိမ်းပိုက်ထားပြီးစက်တက်ဟာမျိုးဘောမှသာကြံရှိတော်ခြင်းဖြစ်ပါတယ်တန်ရံမျိုးမှလည်းဝါတပ်ဘွဲ UWSA တပ်ဘွဲများကဝင်ရောက်တက်ဆွဲထားပါတယ်အလားတူမိုင်းရဲမျိုးမှလည်း SSPB SSA တပ်ဘွဲကဇူလိုင်လ3ရက်နေ့မှာဒေတာတိညံ့ရန်လို့ဆိုပြီးတော့အင်အား1000ကျော်နဲ့ဝင်ရောက်တက်ဆွဲခဲ့ပါတယ်မိုင်းရဲမျိုးဟာလာကျော်ခရိုင်မှာပါဝင်ပြီးရန်ပင်းနယ်တောင်ပိုင်းနဲ့ဆက်ဆက်နေပါတယ်တစ်ဆယ်နှစ်ခုဆက်ဆက်ရင်နှစ်ခုစလုံး၌မိုင်းရဲမျိုးအနီဝင်းချင်းမှာတိုက်ပွဲတချို့ဖြစ်ပွားခဲ့ပါတယ်လက်တလောမှာတိုက်ပွဲဖြစ်ပွားခြင်းမရှိလို့ဒေတာကန်တချို့ကဆိုပါတယ်ပြီးခဲ့တဲ့ဇူလိုင်လကလာကျော်မျိုးကို MNDA ကစတင်တိုက်ခိုက်ပြီးတဲ့နောက်ဇူလိုင်တတိယပတ်မှာရမကတိုင်မှုဗိုလ်ချုပ်စိုးတင်ကိုစကောင်းစစ်ကရာထူးကထုတ်ပယ်ပြီးမူဆယ်ချေဆိုင်တမ69တမမှုဗိုလ်ချုပ်စိုးလိုင်ကိုစားထိုးခံရခဲ့ပါတယ်။တိုင်မှုဟောင်းဗိုလ်ချုပ်စိုးတင်ဟာရမကမှာပင်ရှိနေစဉ် MNDA ကလာရှိုးမြို့တင်တိုက်ပွဲတွင်ဖမ်းဆီးခဲ့ပါတယ်။ဗိုလ်ချုပ်စိုးလိုင်ဟာမူဆယ်မှာပင်ဆက်လက်ရှိနေခြင်းဖြစ်ပြီးရခိုးက၎င်းအားထပ်မံထုတ်ပယ်ပြီးတော့ဗိုလ်ချုပ်မြင့်ကျော်ထုံးကိုတာဝန်ပေးခြင်းဖြစ်ပါတယ်။တစ်ဆက်တည်းမှာပဲရမကဌာနချုပ်ကိုမိုင်းရဲ့ပြူဟာမှနေရာချခြင်းလည်းဖြစ်ပါတယ်။ရမကတိုင်စစ်ဌာနချုပ်တစ်ခုလုံးကိုဆုံးရှုံးရခြင်းဟာအနာတင်ဆဲဥစုအတွဲမှာလွန်တုံလုံးစေခဲ့ပါတယ် MNDA ကဩဂတ်စ်လ3ရက်နေ့မှာယာမကအာတင်းယူပြီးနိုင်ပိုင်းတွင်ယာမကခူးကန်စစ်ကိုတိုက်ရိုက်ညှို့ချခဲ့တဲ့အမန်နဲ့ဆက်စင်ရဲ့ဒိုးပွဲဂါဆာထနှင့်မူဒုတိယဗိုလ်ချုပ်ကြီးနိုင်နိုင်ဦးဟာစကောင်းစစ်ကအပြည့်လွှဲချကရာထူးကနေထုတ်ပယ်ခဲ့ပါတယ်ဒုတိယဗိုလ်ချုပ်ကြီးနိုင်နိုင်ဦးစာဂါဆာထနှင့်မူအပြည့်စကောင်းစီပြည်ထောင်ဝန်ကြီးဌာနဒုတိယဝန်ကြီးနဲ့ရဲချုပ်ဒုတိယဗိုလ်ချုပ်ကြီးနီလင်းအောင်ကိုခန့်အပ်ခဲ့ပါတယ်လက်ရှိမှာမိုင်းရဲမျိုးနီးပတ်ဝန်းကျင်ရှိလာရှုံမျိုးနဲ့တခုလုံးကို MNDA ကထိန်းချုပ်ထားပါတယ်အရှင်းမြောက်တိုင်းစစ်ဌာနချုပ်ရမကကိုကံမှုအောက်မှာရှိတဲ့ဒေတာကိုကံမှုစစ်ဌာနချုပ်တခုအခြေချစစ်ပြုအဖွဲ့၃ဘွဲ့လှုပ်ရှားစစ်ပြုအဖွဲ့၂ဘွဲ့နဲ့ခြေလင်းချင်းမြန်တရင်16ရင်းအောင်ရမ်းမြောက်၁၂ခုဆက်စင်ရဲ့အပိုင်း၁နဲ့အပိုင်း၂တွင်ဩဂတ်စ်လလာစန်းတီမြောက်ပိုင်းနီးနောင်မမိတ်၃ဘွဲ့နဲ့အပိုင်း၂မှာကိုကံ MNDA ပူးပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။လာရှုံမြို့သိမ်းပြီးနောက်ဩဂတ်စ်လ၅ရက်မှာစကောင်းစိတ်တပ်ဖွဲ့ဝင်2000ခန်းရှိတယ်ဆိုတဲ့စကားက၁နဲ့ခမာယ901ခမာယ900နဲ့အပါအဝင်ကြောင်မဲမျိုးနဲ့မှရှိတဲ့စက်တက်စကမ်းများအားလုံးကိုတင်းနလေဦးဆောင်တဲ့ပူပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဒါကြောင့်၁၂ခုပထမလိုင်းမှညီနောင်၃ဘွဲ့ကမျိုး၁၆မျိုးဒုတိယလိုင်းမှဒေါ်လိုင်းတစ်ဘွဲ့များကရခိုးချိန်တီမျိုး၆မျိုးကိုသိမ်းပိုက်ထိန်းချုပ်ထားပါတယ်။ဒါပြင်နောင်ချုံမျိုးမှရှိတဲ့တပ်စကမ်းများကိုအပိသက်သိမ်းပိုက်နိုင်ရန်ဒိုးဆက်ဆင်တိုက်ခိုက်နေတယ်လို့မူဆယ်မျိုးမှရှိတဲ့စကောင်းစီတပ်များကိုလည်းလင်းဝင်ရန်ကမ်းလှမ်းထားကြောင်းသတင်းရရှိပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့ကံကောမှရှိတဲ့စကောင်းစီလက်အောက်ခံမြမရေနံနဲ့တဘာဝတံငွေလုပ်ငန်းရင်နမောခင်စကန်းကိုတက်ကြိုက်သိမ်းပိုက်ခဲ့တဲ့တရင်ကိုတင်ဆက်ပေးကြပါရစေ။မကွေတိုင်းကံကောမြို့နယ်မှာရှိတဲ့စကောင်းစီရဲ့လက်အောက်ခံမြမရင်းနံနဲ့တဘာဝတံငွေလုပ်ငန်းရင်နမောခင်စကန်းကိုတက်ကြိုက်သိမ်းပိုက်ရာစတက်ပါမဗိုလ်ကြီးတော်စင်အောင်ဒူရဲကိုကိုကိုအောင်ပါဝင်12ဦးတည်ဆုံပြီး12ဦးဖမ်းဆီးရရှိတယ်လို့အမတ်တစ်စစ်ဒေသကတရင်ထုတ်ပြန်ပါရစေ။ဩဂတ်စ်လ16ရက်နေ့မကွေတိုင်းကံကောခရိုင်ကံကောမြို့နယ်ကြောတိုင်းနယ်တွင် MOGE ရင်နမောခင်စကန်းနဲ့ရင်နံချင်းခင်စကန်းကိုတော်လိုင်းတက်များကသိမ်းပိုက်ရရှိခဲ့ကြောင်းစကောင်းစီရဲ့ကပ္ပစ23မှာဗိုလ်ကြီးတော်စင်အောင်နဲ့ဒူရဲကိုကိုကိုအောင်ပါဝင်12ဦးတစ်ဆုံပြီးကပ္ပစ23မှာဒူရကံဖို့ဝင်းမြင့်ထုံအပါဝင်12ဦးကိုဖမ်းဆီးရမိခဲ့ကြောင်းဒေါ်လိုင်းရဲဘော်တအူကြာဆုံးခဲ့ကြောင်းသိရပါတယ်။စကောင်းစီတမလက်နက်မျိုးစုံ30လက်ဂျီမျိုးစုံ2600ကျော်မိုင်းခွန်းနှလုံးဘုံသီး6လုံးနဲ့စစ်သုံးဆောင်ပစ္စည်းတချို့တင်ဆက်ရမိကြောင်းသိရပါတယ်။အဆိုပါစစ်စင်ရေးကိုဂန်ကောခရိုင်ကိုကဲရုံကိုကဲမှုနဲ့ဂန်ကောခရိုင်တရရင်များ APSD KKG တရရင်များကံကောခရိုင်ဒရုန်းတပ်ဖွဲ့နဲ့ကြောတိုင်းနယ်ဘက်ကပပူပေါင်းဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့အန်ယူဂျီယာယီသမရပါဝင်ဒေါ်လာရင်းအင်အားစုခေါင်းဆောင်များနဲ့အမေရိကန်နိုင်ငံခြားရေးကြံပေးပုဂ္ဂိုလ်တို့တွဲဆုံတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။အမျိုးသားညီညွတ်ရေးဆိုရယာယီသမရပါဝင်ဒေါ်လာရင်းအင်အားစုခေါင်းဆောင်များနဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကြံပေးပုဂ္ဂိုလ်တို့ဦးဆောင်တဲ့ဖွဲ့တို့ဟာယမန်နေ့ဩဂတ်စ်လ15ရက်နေ့မှာတွဲဆုံဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အဆိုပါတွဲဆုံမှုမှာအန်ယူဂျီယာယီသမရဒူဝါလရှိလာအမျိုးသားညီညွတ်ရေးအတိုင်းအမခံကောင်စီ NUCC ကောင်စီဝင်များကေဒိုးစီလိုခေါ်တဲ့ကရင်မျိုးသားစီယုံ KNU ကရင်မျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတပ်ဦး CNF တို့ရဲ့ခေါင်းဆောင်များတက်ရောက်ခဲ့ကအမေရိကန်ကပြည်သူ့ဝန်ဆောင်မှုလုပ်ငန်းများနဲ့လူသားချင်းစာနာမှုကူညီများကိုတိုးမြှင့်ကာဓာတ်ရိုက်ပံ့ပိုးကူညီမဲ့ကတိကဝတ်ပြုခဲ့တယ်လို့ NUG တမရာယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကပြောပါတယ်အမန်ကအင်မတန်ကောင်းပါတယ်ကျွန်တော်တို့ဒေါ်လိုင်းအင်အားစုတွေစစ်စစ်လုံးလုံးနဲ့ NUG ရဲ့ NUCC ရဲ့ဒိုင်းရင်သားတော်လန့်ရေးဖွဲ့ရဲ့အတူတကွဆိုင်းပလက်ဖောင်းပေါ်အတူတကွဘုံရတိချက်နဲ့ဇွန်လေးပြောကြားခဲ့ကြတာပေါ်လို့၎င်းကဆိုပါတယ်။ဇွန်လေးဘက်မှာချိန်တော်ကြာအသေးစိတ်ဇွန်လေးခဲ့ခြင်းဖြစ်ပြီးအမေရိကန်ပြည်ထောင်စုကမြန်မာပြည်သူလူထုတို့ရဲ့လိုအပ်နေတဲ့လိုအပ်ချက်များအထူးသဖြင့်လူသားချင်းစာနာမှုအထောက်အကူပေးခြင်းဒေါ်လန့်ရေးအင်အားစုများထိန်းချုပ်ထားတဲ့နေရာများပုံမှုများပြားလာခြင်းမှာပြည်သူ့ဝန်ဆောင်မှုလုပ်ငန်းများကိုပေးရရန်လိုအပ်ချက်များကိုတိုက်ရိုက်ကူညီပေးရန်အချက်များကိုဇွန်လေးခဲ့တယ်လို့အန်ယူဂျီယာယီတမရာယုံပြောရေးဆိုခွင့်ရှိသူကရှင်းပြပါတယ်။
တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီရဲ့ဩဂတ်လ14ရက်နေ့နေပြီးတော့ခီးစင်မှာအာနာဒိန်းစစ်ကောင်းဆောင်မင်းအောင်လိုင်နဲ့အာနာရှောင်းတန်းရွှေတို့ကိုတွတ်ဆုံခဲ့ပြီးတော့အမေရိကန်နိုင်ငံခြားရေးဌာနထိတ်တန့်တာဝန်ရှိသူများနဲ့ဒေါ်လာအင်အားစုများတွတ်ဆုံမှုဟာရှစ်ဆင့်နောက်ဆင့်တိုက်ဆိုင်နေပါတယ်။သို့တော့ရခိုင်ကအမေရိကန်နိုင်ငံခြားရေးကြံပေးပုဂ္ဂိုလ်ဟောင်းဒါရက်ခွတ်လက်ဟာအန်ယူဂျီယာယီသမရပါဝင်ထိတ်တန့်ကောင်းဆောင်များနဲ့တီးခြားဖြစ်စေ၊ K3C လို့ခေါ်တဲ့ဒိုင်းသားဒေါ်လာရေးဖွဲ့များမှခေါင်းဆောင်များနဲ့ဖြစ်စေ၊တပေါင်းတစ်စီးလည်းဖြစ်စေမကြာခဏတွတ်ဆုံဆွေးနွေးမှုများပြုလုပ်ခဲ့ပါတယ်။နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့အောင်လင်းတွေညိုစောနဲ့ရဲဝင်းဦးတို့ကိုဗိုလ်ချုပ်ကြီးစင်တုံးမြင့်လိုက်ပြီးတော့၎င်းတို့ထဲကတအူးကိုကာချုပ်တစ်ခန့်ပြီးမင်းအောင်လိုင်ပြေတော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။အာနာဒင်းစကောင်းဆောင်ရဲ့ယုံကြည်အဆုံးဒူဗိုလ်ချုပ်ကြီးတွေဖြစ်တဲ့အောင်လင်းတွေညိုစောနဲ့ရဲဝင်းဦးတို့ကိုဗိုလ်ချုပ်ကြီးစင်တို့တုံးမြင့်ပေးလိုက်တယ်လို့တပ်တွင်းသတင်းရင်းမြစ်ကသတင်းပေးပို့လာပါတယ်။ဒါဟာတအူးတဲ့ပေါ်အာနာတီနေခြင်းထက်အများပေါ်အာနာကွန်ရဲ့ဖျက်ချက်ပြီးဝိုင်းဝန်းထိန်ထိန်ပေးနိုင်ရန်ယူရခြင်းဖြစ်နိုင်တယ်လို့၎င်းကတုံ့တက်ပြောကြားထားပါတယ်။အရေးတုံးတွေကနေကာကွယ်ဦးစီးချုပ်နေရာကိုရွေးချယ်ခန့်အပ်ပြီးနောက်ဆုတ်သွားနိုင်တယ်လို့တပ်တွင်းသတင်းရင်းမြစ်ကဆိုပါတယ်။၃ယောက်ထဲကတယောက်ကိုကာချုပ်ပေးခဲ့မှာပါ။ပြီးရင်စစ်ကောင်းဆောင်ကပြေတော့မဲ့အနေထားမှာရှိတယ်။မပြေရင်ဆင်းပေးရတော့မဲ့အနေထားမှာရှိနေတယ်လို့၎င်းကပြောပါတယ်။လက်ရှိဒုတိယပုတ်ချုပ်ကြီးအောင်လင်းတွေးဟာ2021ဖေဖော်ဝါရီ2ရက်ကဖွဲ့တဲ့စစ်ကောင်းစီမှာဖွဲ့ဝင်ဖြစ်ပါဝင်ခဲ့တယ်လို့လက်ရှိလည်းတွင်ရင်မှုရာတို့ရထားတာပါ။အလားတူဆေးရရှိဘောလောင်းတင်တဲ့ ODS 29စင်ဒုတိယပုတ်ချုပ်ကြီးရဲဝင်းဦးကိုလည်းစကောင်းဆောင်ကစကောင်းစီတွဲပတ်တွင်ရင်မှုပြခန့်အပ်ထားတာပါအလားတူစကောင်းဆောင်ရဲ့ကြံပေးဒုတိယပုတ်ချုပ်ကြီးညိုစောကိုလည်းပြီးခဲ့တဲ့2023ခုနှစ်စက်တင်ဘာ25ရက်နေ့မှာစကောင်းစီရဲ့ဆွဲသွင်းခဲ့ပါတယ်အဲ့ဒီ၃ကိုစကောင်းဆောင်မယောင်းလင်ကယာတို့ကြီးတွေပေးပြီးအများတန်းအနာခေါ်ထားတာကိုတွေ့မြင်ရပါတယ်ဩဂတ်13ရက်နေ့ကအောင်လင်းတွေးဦးဆောင်ပြီးနေပြည်တော်ကိုအာနာသိန်းနယ်လို့သတင်းထွက်ပေါ်ပြီး3ရက်ကြာမှာစကောင်းဆောင်ယုံကြည်အားဆုံးသူ၃ဦးပုတ်ချုပ်ကြီးတွေဖြစ်လာတာပါအဲလိုပဲဩဂတ်လ14ရက်နေ့ကမှဒေယုံနိုင်ငံခြားရေးဝန်ကြီးမစ္စတာဝမ်ယီရောက်လာပြီးနှစ်ရက်တာကြာသေးတာနဲ့လည်းတိုက်ဆိုင်နေပါတယ်။မစ္စတာဝမ်ယီဂီးစင်တွင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်အပါအဝင်ဓာတ်တော်ရှိငင်းစားဗိုလ်ချုပ်မှုကြီးတန်းရွှေနဲ့လည်းတွဲဆောင်ဆွေးနွေးခဲ့ပြီးတဲ့နောက်ယမန်နေ့ဩဂတ်လ15ရက်နေ့မနက်ပိုင်းမှာထိုင်းနိုင်ငံကိုထွက်ခွာသွားတာဖြစ်ပါတယ်။ဇင်ယောကိုရိုက်ချပြီးဖျက်သည်ဆက်စင်ရေလောက်တာတိတာချက်ဟန်တောင်မဆောင်နိုင်ဘူး။သူတို့မရှင်ပေါ်ဆောင်ခဲ့တဲ့သူတွေကိုဘာခအဖြစ်ယာရုတွေတိုးပေးပြီးအောင်ပွဲခန့်မော်ကြွားပြနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဟာအတွင်းမှုဒုတိယပုတ်ချုပ်ကြီးအောင်လင်းတွေတွဲပတ်တွင်းမှုဒုတိယပုတ်ချုပ်ကြီးရဲဝင်းဦးနာဆကယုံဝင်ကြီးနဲ့နာဆကဥက္ကဋ္ဌရဲ့ကြံပေးဒုတိယပုတ်ချုပ်ကြီးညိုစောတို့ဟာဗိုလ်ချုပ်ကြီးရတို့များတုံ့ပြန်ပေးလိုက်ကြောင်းသိရှိရပါတယ်။အဲနောက်တော်လန်ပြည်သူများမှလည်းဘာပဲဖြစ်ဖြစ်ကိုတွေကဒုမကွဲပဲညှဉ်းနှိုးစွာနဲ့စတက်ဒုမထောက်မကျင်တော်လန်ချားမှဆုံးဖြတ်ပြီးသားမို့မဟာလာတွေဘာတွေလုံပြနေနေဒုံကဲပါဆိုတာဘာပဲဆိုပြီးပြောဆိုထားကြတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတီနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြင်းပြပါသတင်းဒေါ်လိုင်းဘတ်တော်ဒါမရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစမ်းတပြရှင်လန်းချမ်းမြေကြပါစေခင်ဗျာ